超亮点你 UBB。ပခုတိုင်းဒေသကြီးအောင်ချမ်းဆလင်းမြို့နယ်တောင်ဝင်းငယ်အဖြစ်တောင်ဝင်းတန်းဆောင်နေတဲ့ဦးမြင့်ထွန်းဟာပြည်တော်စုကောင်းကျိုးဆောင်ပါတီ UBB ရဲ့ပါတီဝင်တဦးဖြစ်ပြီးတော့ခေါင်းဆောင်ကြီးသူရဦးရွှေမဲအပေါ်မှာလည်းများစွာယုံကြည်ထောက်ခံတာသူတဦးဖြစ်ပါတယ်။တိုင်းပြည်အတွက်အမှန်တကယ်လိုအပ်တဲ့အတွေ့အကြုံကောင်းတွေဖြစ်တဲ့နိုင်ငံရေးအတွေ့အကြုံ၊စစ်ရေးအတွေ့အကြုံအပြင်နိုင်ငံတကာခေါင်းဆောင်တွေနဲ့ရင်းနှီးတဲ့ဆက်ဆံရေးတွေရှိထားတဲ့သူရဦးရွှေမဲသာလျှင်နိုင်ငံအတွက်တင်တော်ရဲခေါင်းဆောင်ဖြစ်တယ်လို့သူကယုံကြည်ထားပါတယ်။ဦးမြင့်ထွန်းရဲ့ဘဝလက်ဆွဲဆောင်ပုတ်ကတော့လက်ကင်ထားတဲ့ဆောင်ပုတ်ကတော့ထွေထွေထူးထူးတော့မရှိဘူး။သို့တော်လည်းပဲပြည်သူတွေကိုချမ်းသာစေခြင်းပြီးတိုင်းပြည်ကိုလည်းခင်မိစေခြင်းပြီးအဲဒါမသေးခင်ပေါ့နော်။တိုင်းပြည်ကြီးအေးချမ်းပြီးတော့မှပြည်သူတွေလည်းကိုယ်နိုင်ငံမှာကိုယ်စိတ်အေးလဲလုံလုံခြုံခြုံအဲနေရထိုင်နာကိုမြင်မြင်ပြီးပေါ့ဒီသက်ဒီရွယ်တဲ့16နှစ်သားတွေကတိုက်လာခိုက်လာနောက်တစ်ခါတွတ်တော်ကိုယ်စလဲလှုပ်လာတယ်လှုပ်လာတဲ့ခါကျတော့တိုင်းပြည်ကိုအရန်ကောင်းစားစေခြင်းနဲ့တောင်သူလယ်သမားတွေကြီးပွားစေခြင်းနဲ့နောက်တစ်ခါလှုပ်သမားလယ်သမားနိုင်ငံဝန်ထမ်းအားလုံးအဆင်ပြေစေခြင်းနဲ့ကျွန်တော်16နှစ်သားမှာပါတီခေါင်းဆောင်ကြီးက16နှစ်သားเนาะကျွန်တော်တို့အတမတော်ထဲမှာစတွေ့တယ်နောက်ကျွန်တော်ဗျူဟာမူဖာပေါ်မှာစစ်စေးတောင်ဝန်ထမ်းဆောင်တော့ကျွန်တော်တို့ပါတီခေါင်းဆောင်ကတမ17တမမှုနဲ့တထုံကနေကျွန်တော်တို့စစ်စေးကိုကဲတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဗျူဟာမူကနေညွှန်ကြားမှုချုပ်တောင်ဝန်ထမ်းဆောင်တယ်တမ်းဆောင်ပြီးတော့မှကျွန်တော်ဆောင်ရွက်နေတဲ့အချိန်မှာပဲပါတီခေါင်းဆောင်ကြီးကတိုင်းမူအသိမ့်ဘက်ကိုရောက်ပြီးတော့ရန်ကုန်ကိုဘုံကျုံပူကြီးတိုင်းရွှေရဲ့ဒုဘုံကျုံပူကြီးမောင်အေးရဲ့ခေါ်လိုက်တဲ့အတွက်ကြောင့်တို့နှစ်ယောက်ရဲ့အောက်မှာတတရခေါင်းဆောင်အနေနဲ့ရန်ကုန်ရောက်လာတယ်ဖလွတ်တော်ဥက္ကရဘွားမှာပြည်သူတွေကောင်းစားဖို့ပေါ့နော်နောင်ဝန်တန်းနေပင်စင်စားတွေတောင်သူလယ်သမားအလုပ်ကမှဥပဒေတွေတော်တော်လေးဆွဲပါတယ်ဝန်တန်းဆိုလို့ရှိရင်ကျွန်တော်တို့3ချိန်လောက်လစတိုးဆောင်ရတာဒါမှတ်မှတ်ရရဖြစ်ပါတယ်ထူးထူးခြားခြားလုပ်သွားတာကတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဥပဒေကိုဆွဲလာတာလွတ်တော်တစ်ခုလုံးကနေအတည်ပြုပြီးတော့ဒါလက်ရှိဒီစဲဥပဒေပါပါတီကဒီသူကရွေးချယ်ရင်တော့အဓိကလုံးဝမကိစ္စတွေကကျွန်တော်မြင်တာကတော့ဝန်ထမ်းတွေပိုရေးကြီးတယ်ဘာဖြစ်လို့ဆိုတော့သူကအစိုးရဖြစ်လာရင်အစိုးရရဲ့တောင်ဝင်ထမ်းဆောင်ရင်းနဲ့တခါလေးမိသွားတာလေးတွေရှိတယ်เนาะဘဝလေးတွေမိသွားတာပေါ့เนาะအထူးသဖြင့်အကြီးပိုင်းနေပေါ့เนาะဘဝတွေမိတယ်ဒါကိုကျွန်တော်တို့ကထိန်းပြရမယ်အထူးသဖြင့်အာဂရိကင်းအောင်တို့နေရမယ်เนาะနောက်ပြည်သူချစ်အောင်နေရမယ်ပြည်သူလေးစားအောင်ပြည်သူယုံကြည်အောင်တစုံတစ်ခုမှားတယ်အနောက်ဆက်တစ်ခုဖြစ်တယ်เนาะပြည်သူရဲ့စိတ်အနောက်ဆက်ဖြစ်ရင်တောင်းပါမယ်ပြည်သူเนาะဘာပဲဖြစ်ဖြစ်ပေါ့เนาะတစ်ခုခုအဲသူများနိုင်ငံတွေမှာလည်းဒီလိုပဲလုပ်တယ်လို့ကျွန်တော်ကြားပါတယ်နောက်ကျွန်တော်တို့လွတ်တော်တွေမှာလဲကိုယ်စလေတွေဖြစ်လာတဲ့ပုံကိုယ်တွေကအဲကျွန်တော်တို့ကတော့ကိုယ်စလေမရွေးတော်လဲပဲဒီတာဝန်ခံအနေနဲ့ပြောရမယ်ဆိုတော့ဒီကိုယ်စလေတွေကဘုသူတ္တပြည့်ဝဖို့အများကြီးလိုပါတယ်ဥပဒေတွေဖတ်ထားအောင်နောက်တမိုင်းကိုပြန်တည်ရမယ်အခုဟာကများသောအားဖြင့်ဖြစ်နေတာကိုယ်စလေဖြစ်ပြီးဆိုလို့ရှိရင်အောက်ခြေလွတ်တာလေးတွေတွတ်တွေ့နော်ပြည်သူနဲ့ကင်းကွာတာပေါ့အဲဘာလုပ်ရမလဲဘာတင်ပြပေးရမလဲဘာလိုလဲဆိုတော့တွားပြီးတော့အောက်ခြေထိဆင်းကြည့်ရမယ်ဟုတ်လားဟိုကိုယ့်ရဲ့တိုင်းပြည်ကပြည်သူပြည်သားတွေလိုအပ်ချက်တွေကိုလွတ်တော်မှာဥပဒေနဲ့ညီတင်ပြရမယ်နောက်မှာ power point မှာရှင်းပြရမယ်အဲဒီမှာလွတ်တော်မှာလာတက်တဲ့ဒီကောင်စုဘုံကြီးတွေကအဲဒီမှာသူတို့လှုပ်ပေးမယ်မလှုပ်ပေးဘူးလှုပ်နိုင်တယ်မလှုပ်နိုင်ဘူးဒီလိုပြောရမှာဒါတွေကျွန်တော်တို့ကလမ်းညွှန်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့အတွေ့အကြုံရเนาะအဲ့တော့ပြည်သူထံအရောက်သွားဖို့လိုတယ်ဆိုတာလည်းကျွန်တော်ပြောချင်ပါတယ်ရပါတီရဲ့ဥတီချက်ကကျွန်တော်တို့ဟိုဖက်ဒရယ်ဒီမိုကရေစီစနစ်အနေနဲ့သွားမှာလည်းဖြစ်တယ်။နောက်ဈေးကွက်ဈေးပွားရေးစနစ်သွားမယ်။တိုင်းတိုင်းညီညွတ်ရေးအရေးကြီးတယ်။နိုင်ငံကုန်သိခါမြင့်တင်ဖို့ပေါ့နော်။ဒါအရေးကြီးတယ်။ကမ္ဘာနိုင်ငံတွေနဲ့ရင်းနှီးရမယ်။နောက်ပါတီရဲ့ရည်ရွယ်ချက်ကတော့ဒါဖက်ဒရယ်ဒီမိုကရေစီဒါတည်ဆောက်ပြီးလို့ရှိရင်နော်ခင်ဗျားတဲ့နိုင်ငံဖြစ်အောင်လုပ်ရမယ်။ပြည်သူ့ဘဝအလုံးစုံရေး
အပြည့်အဝပေးနိုင်အောင်ဆောင်ရမယ်။နောက်ကမ္ဘာငြိမ်းချမ်းရေးမှာပါဝင်ပြီးတော့မှဆောင်ရွက်ပေးရမယ်လို့ကျွန်တော်ဒီလိုမြင်ပါတယ်။ပူပီကပြောင်းလဲ